တယ်လီနော့မြန်မာဟာမြန်မာနိုင်ငံပတ်သန်းစွမ်းသူများရှေ့ဆောင်အဖွဲ့ MILI နဲ့ဥပေါကတယ်လီနော့ Overmind စီစဉ်ကို2020ခုနှစ်ဇန်နဝါရီလ20ရက်နေ့ကရန်ကုန်မြို့တယ်လီနော့မြန်မာ Office စုလင် Square Office Tower မှာစတင်မိတ်ဆက်ခဲ့ပါတယ်။ Overmind ကခုနဟိုဟာ Sicilya ပြောသွားလို့ပဲဟိုဟာ Tolenor Norway ကနေ1996မှာစခဲ့ program ပေါ့နော်။ဆိုတော့ဒီအဲ့ရနေစပြီးတော့ Tolenor Norway, Tolenor Pakistan, Tolenor Sweden နေမှာစပြီးတော့ down to ဖော်ရဲ program နေဖြစ်ပါတယ်အမားတို့ကဒီ Telenor မြန်မာမှာလဲအလုပ်ချင်တဲ့ဆန္ဒရှိရဆိုပြီးတော့အဲ research ဆက်လုပ်ရင်းနဲ့အမားတို့လည်းအရင်တော့မလုပ်ခဲ့ဘူးပေါ့နော် research လုပ်ရင်းနဲ့မှ Millie ဆိုတဲ့အသင်းကိုရှာတွေ့တယ်ပေါ့နော်အဲ့ဒါနဲ့သူတို့နဲ့ partnership လုပ်ပြီးတော့ account ထဲပို့ဖြစ်သွားတာပါတယ်လီနော့ open mind season ဟာတမူထူးခြားတဲ့လုပ်ငန်းခွင်လေ့ကျင့်ရေး season တစ်ခုဖြစ်ပြီးမတန်ဆွမ်းသူတွေအတွက်အထောက်အကူပြုနည်းစနစ်တွေနဲ့ဤပညာတွေကနေတဆင့်မြင့်တင်ပံ့ပိုးပေးသွားမယ်ပတ်ဝန်းကျင်တစ်ခုကိုဖော်ဆောင်ပေးနိုင်ဖို့ရည်ရွယ်ထားတယ်လို့သိရပါတယ်အချို့သောကိုလက်အင်ကမတန်ဆွမ်းသူတွေအကြအာယုံအမြင်အာယုံချုပ်ရင်းသူတွေအပြင်စိတ်ချမ်းသာရေးဆိုင်ရာစိန်ခေါ်မှုတွေကိုရင်ဆိုင်နေရသူတွေကိုလည်းပါဝင်နိုင်ဖို့လှုပ်ဆောင်ထားတာဖြစ်တယ်လို့ဆိုပါတယ်။ဒီမှာတော့တစ်နှစ်ပေါ့နော်တစ်နှစ် contract ဒီ3ရက်စလုံးပေးထားပါတယ်။ဒီ job contract ပေါ့နော် 2 months first နဲ့လာက training ဖြစ်ပါတယ် training ကိုကိုဒီ Telenor way of work ကိုအဲဒီမှာရှိတဲ့အလုပ်အကိုင်တွေအကုန်လုံးအရင်သင်ပြပြီးတော့မှသူတို့ရဲ့အဲ long term ပေါ့နော် long term က job placement ဖြစ်သွားမှာပါTelenor Open Mic Season ကိုမြန်မာနိုင်ငံမှာစတင်အကောင့်ထယ်ဖို့တဲ့အနေနဲ့ရွေးချယ်ခံရသူ3ဦးကိုလုပ်ငန်းဌာနအသီးသီးဖြစ်တဲ့ဘဏ္ဍာရေးဌာနလူစွမ်းအားအရင်းမြစ်ဌာနနဲ့ Corporate ရေးရာဌာနတွေမှာအမြဲတမ်းဝန်ထမ်းတွေအဖြစ်တစ်နှစ်တာအတွင်းတာဝန်ထမ်းဆောင်နိုင်မဲ့အခွင့်အရေးနဲ့ IT အစီအစဉ်ထဲမှာနှစ်လတာလူအများနဲ့ပူးပေါင်းဆောင်ရွက်နိုင်မှုနဲ့လူမှုဆက်ဆံရေးဆိုင်ရာစွမ်းရည်တွေကိုလေ့ကျင့်ပေးသွားမယ်အစီအစဉ်နဲ့ဆယ်လတာလုပ်ငန်းခွင်လေ့လာရေးအစီအစဉ်တွေပါဝင်သွားမှာဖြစ်တယ်လို့သိရပါဗျာ။